哎，哎，哎，啊？谁搞的？就这个两毛六摊的吧嘞，真的，假的？我地缘假的，咱也围着围吧。再过，再过。你说新三年了，宝贝啊！你来这里给你拿钱，你干嘛要给你交给爸妈？你哪里接触宝贝？哎，来这里，哎，哪里？来赌啊，马彪！来五万八遍。买多少遍？买二八遍。买二八。买这把的多万八遍，第二单的是你的，好给八遍。好嘞 ，page 过来 ，max 录音片声呢，声呢，我们看啊 ，page 过 max， 拉面，过过拉面，我见到没录到过呀，看来都搞嘛嘞。one two 八遍 ，one two 八遍。玩猪八遍，猪八遍，猪八遍，都在那的库位选了，好八遍。好呀。我要睡的了，盖的啊，你那么你了。猪啊妈的！猪啊妈的！好嘛的。玩猪八遍，那要么大宝物玩猪八遍。猪二八遍，猪二八遍。抖音上看到的好吧？猪二吧，猪
哦，爸爸。猪哦，爸爸。啥子钱？猪哦，爸。猪二八遍。哎！别弄我中招，再看一眼，先别聊，好乖吧，记住吧，别。对，听话不？Three, two, one. Julie, come get me. Big and thin. Okay. I'm a little jimmy. Four, two, one. Yeah, me, Maro. Missy, I'm you, Sally. Missy, I'm Maro. Missy, I'm Sally. I'll be here. Say it.中山那边有个好买的，哎，要不你再要爷爷，爷爷看还行呗。健康好呗。给，扶住吧，别。来，李生，姐姐。来，再来个鸡蛋。都过吧，都过吧。来，预备，开！那这把的，这里过吧，别。过吧，别。那这把的，过吧，别。妹妹，好个吧，我妹妹。没，这把的富二吧，对啊，富二吧。富二吧，对啊。富二吧，对啊。这把的 fight 五把的 ，fight 五把的，不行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 ，来了没有？在刚刚那边坐了没有？不行，在刚刚那边。那你那边是龙家的，那我们马家的龙家的，不家的。不行，没了嘞，就那坐了没有？我在那他妈今天弄的没搞的，没理到的。你哪？嗯。好的。那不是那么高吗？十五吧，别。那这把的 seven 五吧，别。seven 五吧，别。你不要嘞，没爱的没表弄就可以，哦，好给的。你那个过年了嘛，别，去过年家里都收到了。
47 ပါဗျာ47ပါဗျာโอ้7มาเปียไล่ไล่ไล่วนาพี่เลยไฟท์7มาเปียมาตะเลยโอเคกูกว่าไล่ๆอ่ะพีชไทเซ่ฮู้จนอะพี่มาเนาะโอเค75บาบะ57มาครับ57มา75บาครับเฮ้ย85บาครับเซ็งว้าเปียมีครับ85บาครับโอเคป่ะ85ป่ะครับอีซีนี่บาอยู่ขึ้นแล้วเลยอ่ะดีมากบาหมู่3แมตช์เลยไฟ8ป่ะครับโอเคกูลาเมวีไตปัดเลยนะติเลยไตปัดเลยไฟบาครับฟาดบา95บาครับแม่ดิโหบักก็ยีโลก็ตัดนี่บาเลยครับเนี่ย95บาครับไฟ9มาครับเอามาดิข้าน่ะรอหน่าไว้อ่ะกวนเจ้าตัวดิบักก็ไม่ให้โหบักก็เปลี่ยนอยู่มั้ยแหละกูตากูเหยกูตากูไฟ9มาครับก่อนเนี่ยก่อนอยู่ไฟ9มาปากูแม่ไฟ9มาก็โชคกันตันไหนโลไม่รู้บ่ปูนัดตะบาร์เร่6 9มาครับစစ်နိုင်ပါဗျချင်းချင်းသာကန်လို့မရဘူးဟုတ်ပါတယ်ဗျအောင်းရတော့7 9ပါဗျမတက်ပါတယ်7 9ပါရှိသေးလားဒါကိုရှိတာမရှိရမှာလေဆယ်ဗန်နိုင်ပါဆယ်ဗန်နိုင်ပါဗျလာကုန်တော့တို့ပြန်တိုင်ပတ်ဆိုစရာတူလေအဲ့ဒါကဟာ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 ဟ
လက်7ပါဗျာဟုတ်ပါတယ်7လက်ပါ7လက်ပါတော့အနိုင်ကိုကြောက်ပြီးတော့ဟုတ်ပါတယ်တန်တဲ့တို့တော့လည်းပါမော်လမြိုင်9000လက်7ပါဗျာဒန်7ပါဗျာဟောနေဦးဒီပါဘယ်လိုလိုက်တော့မှားတော့ပါလေခင်ဗျာ11 7ပါဗျာ11 7ပါဗျာ11 7ပါဗျာဆော့ဆော့ဘာမျိုးဘီကြီးလည်းမရဘူးဖြည်းဖြည်းတော့တဲကြရလဲတဲကြရလဲ3နေ3နေဘီကြီးမရဘီကြီးလည်းကြီးလို့မရဆယ်ခုံပြရတာမရစက်ပိမရပဒံဘယ်ကောင်းနေမလဲစားဘာမျိုးဟုတ်တယ်ဒီနေ့ကကိုဖရိုက်ဒီနေ့တော်တော်မားနေပါလေကွာတော်တော်မှတော်တော်ကြီးကိုမားဒီကြီးရတသိမ့်မရကဲ8ပါ8 11ပါဗျာဟုတ်ပါဒီမဲ့ဘာမဟုတ်ဒီမဲ့ဘာမဟုတ်မှာကျပါဒီကောင်းနေပရက်ရှာရောပရက်ရှာရောကြောပြတာလေဗန်8ပါဗျဒီနေ့တောက်ကြတင်ကင်းနဲ့လွဲနေတယ်ဟုတ်ပါတယ်ဗျဒီကြွားကောင်းဆောင်ကြီးတော့ပါကျွဲ8ပါဗျကျွဲ8ပါဗျဟိုဘက်ကတာလာလာဟုတ်တယ်ကိုသားကြီးရေဟိုဘက်က12မှတ်ဒီဘက်ကကျွန်တော်တို့ဘက်က10မှတ်လည်းရှိသေးတယ်ဘယ်လိုပေါ့တွဲ8ပါဗျဟိုဘက်ကတော့စီးနေပါတယ်အချိန်ကြီးဘလော့ကင်ကိုငတဲ့ရမကြုံဖြစ်နေတယ်ဒီဘက်ကကိုဖရိုက်ကလက်ကလည်းတော်တော်ကွာနေတယ်လက်ကကွာနေတော့တိုင်ပတ်နေတာဟုတ်8ပါဗျဟုတ်8ပါဗျကိုသားဘလော့ကြောင့်လာတာဟုတ်ပါတယ်ဘလော့ကြောက်နေတာဖြစ်မယ်ဗျာကိုကောင်နေအားပြော့နေတယ်လို့ပဲတဲ့ဟုတ်တယ်ဗျာကိုကောင်နေအားပြော့နေတယ်ကိုကောင်နေအားပြော့နေတာအဲ့ဟုတ်ပါဗျာဟုတ်တယ်ကိုသားကြီးအဲ့ဟုတ်ပါအဲ့လိုအားပြော့နေတယ်ခင်ဗျာပဲအဲ့ဟုတ်ပါเอ้ยเอาบาเนี่ยเอ้ยโหเสร็จเนี่ยไส้กูมีเนกาเนี่ยปุ๊ดเตะโหยังไม่ชูได้เลยโอเคป่ะโหเอ้ยป่ะเนี่ยโหเอ้ยป่ะတော်ပြမကြုံဖြစ်နေတယ်လို့ကွန့်အိပ်ပါဗျမနေ့ကတီတီသွားကြတာဟုတ်တယ်ပြောမှာပေါ့ကိုဟဲကတော့စားတယ်ဗျာကွန့်အိပ်ပါဗျအေးပြီးတော့လိုက်ဗျာမနေ့ကနိုင်သွားပါတယ်ဗျာအားလုံးပဲဒီနေ့ကတော့ရှုံးနေတဲ့ရင်ဆိုင်သွားပါတယ်ခင်ဗျာရှုံးနေတဲ့ရင်ဆိုင်သွားပါတယ်အားလုံးပဲဒီလောက်ပါပဲဗျာအားလုံးပဲဒီလောက်ပါအဲ့လိုကြာ